Hello, Milawa. Tini Marojno. The iPhone Tony to the top. No. Charo Android Dima Swing. Linux system of PC, Windows of PC, General Tai, Julie Telaidane. No. The driver Lurin Hammond Swing, Julie Telaidane, General. High manager, my computer, and it's a bit of Finine. I am a Charo Linux Maro. Sorry, iPhone Tony to the Maro. ไอ้หนูမျိုးတိုက်ရိုက်ဖွင့်လို့မရတဲ့ပြဿနာအချို့ရှိတဲ့ပါတယ်အဲ့ဒါကဘာဖြစ်စီလဲဆိုတော့ကျွန်တော်တို့ဖုန်းထဲမှာရှိတဲ့အချို့သော ဒီကွန်ပျူတာနဲ့ပေါ့နော်ဒီနဲ့ကျွန်တော်လိနက်စ်တော့ပဲပြောပြသွားမှာပါကျူလီထိုးလိုက်ပါမယ်ပြီးတော့ကျွန်တော်တို့ဒီ ดูอ่ะเนาะซีเคียวริตี้ตัวป่ะเนาะကျွန်တော်တို့ဒါရိုက်ပြီးမတော်ဘူးဝင်းဒိုးစ်မှာလည်းအဲ့ဒီလိုပဲကျွန်တော်တို့မိုက်ကွန်ပျူတာကနေသွားပြီးဖွင့်တဲ့အခါမှာအဲ့ဒီလိုပေါ်နေမှာမဟုတ်ဘူးအဲ့တော့အိုင်ချွန်းကနေပြီးတော့လည်းကျွန်တော်တို့လုပ်နိုင်တဲ့ပမာဏအကန့်အသတ်လေးရှိရပါတော့နော်ဒါလိုက်ပါတော့ကျွန်တော်ကဝင်းဒိုးဘက်ကိုပြောင်းပါလိမ့်မဟုတ်ဘူးအိုင်ချွန်းကြောင်းပြောင်းပါလိမ့်မ
ခြင်းနေဆိုရင်ခုနပြောသလိုပဲကျွန်တော်တို့ဓာတ်ရိုက်ချိုးတက်ပြီးသုံးယူလောက်နေတော့အဆင်ပြေမှာမဟုတ်တော့ပါဘူးအဲ့တော့ကျွန်တော်တို့ jargon software လေးတစ်ခုသုံးဖို့လိုပါတယ်ကျွန်တော်ဒီနေရာမှာကာလီ linux ကိုသုံးထားပါတယ်အဲ့တော့ apt install ဆိုပြီးတော့ကျွန်တော်တို့ ifuse ပေါ့နော် apt install ifuse ဆိုတဲ့ software လေးကိုကျွန်တော်တို့ download ဆွဲထားဖို့လိုပါတယ် install လုပ်ထားဖို့လိုပါတယ် apt install ဆိုရင်ကျွန်တော်တို့ apt install နဲ့အလွယ်တကူ install လုပ်နိုင်တယ်အဲ့တော့ debian base ဖြစ်တယ်ပေါ့နော်ဒီ ferox security os တို့နောက်ပြီးတော့ကျွန်တော်တို့ ubuntu linux တို့ပေါ့နော်အဲ့တော့ debian base linux တွေမှာကျွန်တော်တို့ apt get install ဆိုပြီးတော့ဒီ ifuse ကို install လုပ်နိုင်ပါတယ် apt install ifuse တို့မဟုတ် apt get install ifuse ပေါ့နော် ifuse ဆိုပြီးတော့ကျွန်တော်တို့သုံးနိုင်တယ်အဲ့တော့ဒါကတော့ကျွန်တော်တို့ဒီ linux system တွေတော့ပေါ့နော်အဲ yum သုံးတဲ့နေရာမှာဆိုရင်လည်း yum ပေါ့နော်စသဖြင့်ကျွန်တော်တို့ဒီအလွယ်တကူ ifuse ကို install လုပ်နိုင်မှာဖြစ်ပါတယ်ဟုတ်ပြီကျွန်တော်တို့ ifuse ကို install လုပ်ပြီးသွားပြီဆိုတော့အဲ့တော့ ifuse ကို install လုပ်ပြီးသွားပြီဆိုရင်ကျွန်တော်တို့ပထမအဦးဆုံးမလုပ်ဖို့လိုမယ်ဆိုတော့ဒီ directory လေးတစ်ခုတည်ဆောက်ဖို့လိုတယ် make directory ပေါ့နော်အဲ့တော့ကျွန်တော်တို့ directory ကိုအဲ temporary ကျွန်တော်တို့ဒီ iph ဟိုဒီ iphone ဆိုပြီးတော့ directory တစ်ခုတည်ဆောက်လိုက်မယ်ကျွန်တော်ကတော့တည်ဆောက်ပြီးသားရှိတယ်အဲ့တော့အဓိကပြောချင်တာကတော့ကျွန်တော်တို့ဒီ root directory ထဲမှာပေါ့နော် root directory ထဲမှာကျွန်တော်တို့ iphone ဆိုပြီးတော့ directory လေးတစ်ခုတည်ဆောက်လိုက်မှာ ls နဲ့ for ကြည့်မယ်ဆိုရင်ကျွန်တော်ဒီနေရာလေးမှာ iphone ဆိုပြီးတော့ directory လေးတစ်ခုမြင်ရပါလိမ့်မယ်ဟုတ်ပြီဒါကတော့ကျွန်တော်တို့ directory တစ်ခုတည်ဆောက်ထားတာပါရွယ်ချက်ကဘာလို့မှလဲဆိုတော့ကျွန်တော်တို့အဲ့ဒီ directory မှာကျွန်တော်တို့ရဲ့ iPhone ကို mount လုပ်မှာဖြစ်တဲ့အတွက်ဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ဒီမှာ directory တခုတိဆောက်ပြီးသွားပြီဆိုရင်ပေါ့နော်တစ်ချိန်တိဆောက်ပြီးသွားပြီဆိုတာနဲ့ကျွန်တော်တို့အရာပါပြီ။ဟုတ်ပြီ။ကျွန်တော် directory တိဆောက်ပြီးသွားပြီဆိုရင်မလုပ်လို့ရမလဲဆိုတော့ကျွန်တော်တို့ directory ကဒီလက်ရှိပေါ့နော် root system နေမှာပေါ့နော်။အဲ့တော့ရှိနေတာပေါ့နော် root အောက်မှာရှိနေတာ။လက်ရှိကျွန်တော်ရဲ့ legacy home directory မှာရှိနေတာဖြစ်ပါတယ်။ဟုတ်ပြီ။ဒါတော့ကျွန်တော်တို့အဲ့ဒီ directory လေးတိဆောက်ပြီးသားရင်မလုပ်မလဲ mount လုပ်မယ်။အဲ့တော့ mount လုပ်ဖို့တီးတန့်ရေးကျွန်တော်တို့လုံးသုံးနေစရာမလိုတော့ဘူး။
ကျွန်တော်တို့အတွက်လိုအပ်တဲ့ command တွေကိုနောက်ကရနေလုပ်ပေးမယ် iFuse ရှိနေပြီ။ဒီတော့ကျွန်တော်တို့က iFuse ဆိုပြီးတော့ဒီ iFuse နဲ့တခါတည်းမော့လုပ်မယ်ပေးနေရကိုလည်းကျွန်တော်တို့ဒီ home directory တဲက iph ကို phone iPhone ပေါ့နော်။ဒါကကျွန်တော်တို့ other account သုံးတဲ့သူတွေဆိုရင် sudo လေးနဲ့ထည့်ပြီးတော့သုံးပေးမယ်ပေါ့နော်။အဲ့တော့ကျွန်တော်တို့ iFuse ဆိုပြီးတော့ကျွန်တော်တို့ဒီနေရာလေးမှာ iPhone ကို mount လုပ်လိုက်မယ်။ Okay ။ဒါဆိုရင်ကျွန်တော်တို့ဒီနေရာမှာတနည်းအားဖြင့်ပေါ့နော်သူရဲ့ story access ကိုကျွန်တော်တို့ဒီမှာဖွင့်တာဖြစ်ပါတယ်အဲ့တော့အဲ့လိုလုပ်တဲ့အခါမှာကျွန်တော်တို့အနေနဲ့အဲကျွန်တော်တို့ရဲ့ phone တင်းမှာလုံဆောင်မှုလိုတာလေးတခုရှိပါတယ်အဲ့ဒါကဘာလဲဆိုတော့ကျွန်တော်တို့ဒီနေရာလေးမှာပေါ့နော်ပထမဦးဆုံးကျွန်တော်တို့ရဲ့ phone မှာအဲ့ဒီအခြေအနေမှာကြည့်လိုက်မယ်ပေါ့နော်ပထမဦးဆုံးကျွန်တော်တို့ရဲ့ဒီ iPhone နဲ့ computer နဲ့စပြီးတွဲတဲ့အခါမှာဒီလို warning box လေးတခုမေးပါလိမ့်မယ်အဲ့တော့ဒီမှာတိကျကြည့်ရင်ကျွန်တော်တို့ဒီတိုင်းလေးတွေ့ရမှာပါအဲ့တော့ဒီလောက်ဆိုရင်ရပါတယ်เนาะအဲ့တော့ကျွန်တော်တို့ဒီမှာကြည့်မယ်အဲ့တော့ track this computer ပေါ့နော်ဒီ computer ကိုယုံကြည်ရလားဆိုတော့မေးပါတယ်ကျွန်တော်တို့က track ဆိုတာလေးကိုနှိပ်ပြရပါမယ်အဲ့တော့ track ဆိုတာလေးကိုကျွန်တော်တို့ကနှိပ်ပြလိုက်ပြီဆိုတာနဲ့ဒီ iPhone ကကျွန်တော်တို့ဒီ access လုပ်ပိုင်ခွင့်ရှိတဲ့ iPhone ဖုန်းမဟုတ်ဆိုတော့ကျွန်တော်တို့ရဲ့ iPhone ကို login ဝင်တဲ့ passcode တွေကိုတောင်းပါလိမ့်မယ်အဲ့တော့အဲ့ဒါလေကျွန်တော်တို့ဖုန်းထဲမှာပဲဗောနော်အဲ့ဒီကျွန်တော်တို့ဖုန်းကိုဖွင့်မဲ့ passcode လေးကိုရိုက်ထည့်ပေးရမှာပါအဲ့လိုရိုက်ထည့်ပေးပြီးသွားပြီဆိုရင်တော့တစ်ချိန်ပါပဲ one time ပါပဲနောက်အချိန်တွေကျွန်တော်တို့မလိုတော့ပါဘူးအဲ့တော့အဲ့ဒီမှာဆိုရင်ကျွန်တော်တို့ဒီဒါလေးရိုက်ထည့်ပြီးသွားပြီဆိုတာနဲ့ဗောနော်ကျွန်တော်တို့နောက်အချိန်တွေမှာကြိုးတက်ပြီး i choose ဆိုပြီးတော့ဒါလေးဒီ command လေးရိုက်မယ်ဒါဆိုရင်ရပြီဗောနော်အဲ့တော့ space ကဒီနေရာလေးမှာတစ်ချက်ပဲချပါတယ်သတိထားပါဒါဆိုကျွန်တော်တို့iPhone ကို file manager ကနေပြီးတော့တိုက်ရိုက်သုံးပြုဖို့အစီအစဉ်ဖြစ်သွားပြီဒီနေရာလေးမှာကျွန်တော်တို့ iPhone ဆိုပြီးတော့တခုတက်လာပါလိမ့်မယ်ဒီအောက်ကပေါ်တဲ့နေရာမဟုတ်ပါဘူးဒီကနေပဲအခုချိန်မှာသွားကြည့်ရင် folder is empty ဆိုပြီးတော့ဖြစ်သွားပါလိမ့်မယ်ဒီနေရာမှာကျွန်တော်တို့လာကြည့်မယ်ဆိုရင်တော့ဘာနော်ကျွန်တော်တို့ဒီ DCIM folder တခုတဲတာမှာကကျွန်တော်တို့ထဲမှာရှိနေတဲ့ folder တွေတွေ့ရမယ်အဲ့တော့အဲ့ဒီထဲကမှာဥပမာဆိုကြပါစို့ကျွန်တော်တို့ download ဆွဲထားတဲ့ file တွေကြည်မလားပေါ့နော်ဒါမှမဟုတ်ကျွန်တော်တို့ဒီ DCIM နဲ့ကနေကြည်မလားစသဖြင့်ကျွန်တော်တို့ data တွေကို access လုပ်လို့ရပြီဖြစ်ပါတယ်အဲ့တော့အဲ့ဒီထဲကမှာအဲကျွန်တော်တို့လိုရှိတဲ့ data ပေါ့နော်ဒါတော့ကျွန်တော်တို့ကိုသုံးမဲ့ data အလျောက်ပေါ့နော်အဲ့တော့အဲ့ဒီလိုရှိတဲ့ data တွေကိုကျွန်တော်တို့ဖွင့်ပြီးတော့ကုနိုင်တယ်ဒီမှာဆိုရင်အဲဆိုကြပါစို့ကျွန်တော်တို့ movie file တွေကိုလည်းပဲမြင်တွေ့နိုင်မှာဖြစ်ပါတယ်ဟုတ်ပါလားအဲတော့ကျွန်တော်တို့ဒီ movie file တွေကိုရောအခြားသောကျွန်တော်တို့ဒီရိုက်ကူးထားတဲ့ file တွေပေါ့နော်အဲတော့အဲ့ဒီ file တွေကိုလည်းကျွန်တော်တို့အနေနဲ့မြင်တွေ့ရမှာဖြစ်ပါတယ်အဓိကဒီ movie လေးမှာအဓိကပြောချင်တဲ့အကြောင်းအရတော့ကျွန်တော်တို့အနေနဲ့ iPhone ထဲမှာရှိနေတဲ့ data တွေကို Linux system ထဲမှာဘယ်လိုကူးမလဲပေါ့နော် movie အပါအဝင် data တွေကိုဘယ်လိုကူးမလဲဆိုတာလေးကိုကျွန်တော်တို့ပေါ်ပြဆွေးနွေးခဲ့တာဖြစ်ပါတယ် just only for Linux ပါအဲတော့ Windows user တွေအတွက်တော့မဟုတ်ပါဘူးအားလုံးပဲအဆင်ပြေလိမ့်မယ်လို့မျှော်လင့်ပါတယ်အားလုံး thank you ပါကျွန်တော်တို့ဒီ movie လေးကတော့ဒီလောက်ပါပဲနောက်ထပ်လေးပေါ့နော်ကျွန်တော်တို့အလင်းတင်လို့မူဗီလေးတင်ပေးတော့အောင်မှာဖြစ်ပါတယ်ကျွန်တော်ရဲ့ YouTube channel လေးကိုလည်းပဲ subscribe လုပ်ပေးထားနိုင်ပါတယ်အဲ့တော့ကျွန်တော် YouTube channel လေးကို subscribe လုပ်မယ်ဆိုရင်တော့ youtube.com/c/kiminyo ဆိုပြီးတော့လိုက်ထည့်ပြီးတော့ဖြစ်စေဒါမှမဟုတ်ကျွန်တော်တို့ YouTube ကိုတွားပြီးတော့ဗောနော်ဒီကျွန်တော်တို့ဖုန်းထဲမှာရှိနေတဲ့ YouTube application လေးကိုဖွင့်ပြီးတော့ search box မှာကျွန်တော်ရဲ့ဒီနာမည်လေးကိုရှာပြီးတော့ဖြစ်စေ subscribe လုပ်ထားနိုင်ပါတယ်ကျွန်တော်တို့ဒီနေရာမှာ subscribe လုပ်ထားနိုင်တယ်ပြီးတော့ notification လေးတွေပေါ်စေခြင်းနဲ့ဆိုရင်ကျွန်တော်တို့ဒီနေရာလေးမှာ notification လေးကို on ပေးထားဖို့လိုပါတယ်အဲ့တော့ဒါကတော့ဖုန်းမှာလည်းအတူတူပါပဲပေါ့နော်ဒါဆိုရင်ကျွန်တော်တို့ဒီ channel ကနေပြီးတော့အစ်တင်သမျှတင်သမျှတော့ movie တွေတိုင်းကိုကျွန်တော်တို့ notification လေးလာပြပေးမှာဖြစ်ပြီးတော့အရင်ဆုံးကြည့်ရမှာဖြစ်ပါတယ်ဒီ movie လေးမှာတော့ဒီလောက်ပါပဲကျွန်တော် movie လေးတွေကိုကြည့်ရှုပေးကြတဲ့အသူအပေါင်းကိုအထူးပဲကျေးဇူးတင်ပါတယ်အဲ့လိုပဲပေါ့နော်ကျွန်တော်ဒီ channel လေးကို subscribe လုပ်ပြီးထားကြတဲ့ subscriber များအားလုံးကိုလည်းအထူးကျေးဇူးတင်ပါတယ်ကျွန်တော်ပို့ပြီးတော့ပေါ့နော်စုံလင်တဲ့ဒီ
deeper ပိုင်း မှာ เนาะ ID နဲ့ sign နဲ့ ပိုင်း မှာ ရှိ နေတဲ့ knowledge တွေ ကို ကျွန်တော် ဒီထက် ပို့ ပြီး တော့ sharing လုပ်ပေးသွား နိုင် အောင် ဆက် ပြီး တော့ ကြိုးစား တော့ ပါမယ် အားလုံးပဲ thank you ပါ